အားလုံးပဲမင်္ဂလာပါ MBT Trading Channel မှာကြိုဆိုပါရစေဒီဗီဒီယိုမှာတော့သင်ခန်းစာအခန်း3 Forex Market အကြောင်းကိုအခြေခံကနေစပြီးတော့သင်ကြားသွားမှာဖြစ်ပါတယ်ဒီသင်ခန်းစာမှာဘာတွေပါမလဲ Currency Pair ဆိုတာပါလဲ Base Currency ကဘယ်ဟာလဲ Code Currency ကဘယ်ဟာလဲဆိုတာကိုရှင်းပြသွားမယ် Major Currency အတွဲမှာဘာတွေပါလဲ Minor Currency အတွဲမှာဘာတွေပါလဲ Exotic Currency အတွဲဆိုတာကဘာတွေလဲပြီးရင် Spread, Pip, Lob ဆိုတာကဘာတွေလဲဆိုတာကိုဒီသင်ခန်းစာမှာသင်ကြားသွားမှာဖြစ်ပါတယ်ပြီးခဲ့တဲ့သင်ခန်းစာအခန်း2မှာ Financial Market အမျိုးအစားတွေကိုခွဲပြသွားတယ်နံပါတ်1 Forex နံပါတ်2 Stock နံပါတ်3 Index နံပါတ်4 Commodity နံပါတ်5 Bond နံပါတ်6 Cryptocurrency ဆိုပြီးတော့ Financial Market ရဲ့အကြောင်းကိုပြီးခဲ့တဲ့သင်ခန်းစာ2မှာရှင်းပြသွားပြီးဖြစ်ပါတယ်အခုနံပါတ်1ဖြစ်တဲ့ Forex Market အကြောင်းကိုသင်မှာဖြစ်ပါတယ် Forex ဆိုတာဘာလဲ Forex ဆိုတာ Forex Exchange ရဲ့အတူကောက်ဖြစ်ပါတယ်ရိုးရိုးရှင်းရှင်းပြောရရင် Forex Market ဆိုတာ currency တစ်ခုကိုနောက်ထပ် currency တစ်ခုနဲ့လဲရောင်းဝယ်တဲ့ market ဖြစ်ပါတယ်ဥပမာကျွန်တော်တို့ USD ကို Euro EUR နဲ့လဲချင်တယ်ဆိုရင် USD EUR ဆိုတဲ့ currency exchange ဖြစ်လာမှာဖြစ်ပါတယ် Forex trading မှာတော့ဒီ currency ရဲ့တန်ဖိုးတစ်ခုနဲ့တစ်ခုဆက်ပြီးပြောင်းလဲနေတဲ့ price movement ကိုအသုံးချပြီး trading opportunity ကိုရှာဖွေတာဖြစ်ပါတယ် Forex market ဟာကမ္ဘာအကြီးဆုံး financial market ဖြစ်ပြီးကမ္ဘာတစ်ဝန်းကဘဏ်တွေ financial institution တွေ corporation တွေ government နဲ့ trader တွေအများကြီးပါဝင်ကြပါတယ် Forex market ကပုံမှန်အားဖြင့်တစ်ပတ်ကို9ရက်တစ်နေ့လုံးနေပါဆိုတော့ global trading session တွေနဲ့ဆက်လက်လည်ပတ်နေတာဖြစ်ပါတယ် currency pair ဆိုတာဘာလဲ Forex မှာ currency ကိုတစ်ခုတည်းနဲ့ trade လုပ်လို့မရပါဘူးအမြဲတမ်း currency ကိုအတွဲလိုက် trade လုပ်ရတာဖြစ်ပါတယ်ဥပမာချက်ပေါ်မှာ EUR USD လို့မြင်ရမယ်ဆိုရင်ဒါက EUR သည် Euro ဖြစ်ပြီး USD သည် US ဒေါ်လာဖြစ်ပါတယ်ဒါကို currency pair လို့ခေါ်ပါတယ် Euro နဲ့ USD ရဲ့တန်ဖိုးကိုနှိုင်းယှဉ်ပြထားတဲ့ currency pair တစ်ခုဖြစ်ပါတယ်ချက်ပေါ်မှာ EUR USD is equal to 1.1 လို့ပြထားတယ်ဆိုရင်1 euro တန်ဖိုးဒီ 1.1 USD ရဲ့တန်ဖိုးနဲ့ညီမျှတယ်လို့အဓိပ္ပာယ်ရပါတယ်ဒါကြောင့် Forex မှာ price တစ်ခုကိုကြည့်တဲ့အခါဒီ currency ကဘယ်လောက်တန်လဲဆိုတာထက်ဒီ currency ကနောက်ထပ် currency တစ်ခုနဲ့နှိုင်းယှဉ်ရင်ဘယ်လောက်တန်လဲဆိုတာကိုကြည့်ရတာဖြစ်ပါတယ်နောက်တစ်ခု base currency and code currency အတွဲဒီ concept က forex beginner တယောက်အတွက်အလွန်အရေးကြီးဆုံးတွေကတစ်ခုဖြစ်ပါတယ်ဥပမာ Euro USD ကိုကြည့်မယ်ဆိုရင် EUR/ပေါ့နော် USD လို့ရေးထားမယ်အဲ့လိုရေးထားတဲ့အခါမှာဘယ်ဟာက base currency လဲဘယ်ဟာက code currency လဲဆိုတာကိုသိရမှာဖြစ်ပါတယ်အဲ့တော့လွယ်မှတ်မယ်ဆိုရင်ကိုယ်နဲ့မျက်နှာချင်းဆိုင်မြင်နေရတဲ့ဘယ်ဘက်အချမ်းက currency ဒီ base currency ဖြစ်ပြီးတော့ညာဘက်ကမြင်နေရတဲ့ currency ကတော့ code currency ဖြစ်ပါတယ်ထို့နည်းတူ GBP USD ဆိုပါတော့ GBP ဒီ base currency ဖြစ်ပြီးတော့ USD က code currency ဖြစ်ပါတယ်အဲ့တော့ကိုက currency အတွဲတစ်ခုကိုအယောင်းဝယ်လုပ်တော့မယ်ဆိုရင်ဥပမာ GBP USD ကိုကအယောင်းဝယ်လုပ်မယ်ဆိုပါတော့မိမိက GBP USD ချက်ကိုဖွင့်ပြီးတော့ဝင်လိုက်တယ်ဥပမာ buying လုပ်တယ်ဆိုပါတော့ဝယ်လိုက်မယ်ဘာကိုဝယ်တယ်လဲဆိုရင်အဲ့ဒီမှာ base currency ဖြစ်တဲ့ GBP ကိုဝယ်တာဖြစ်ပါတယ် code currency ဖြစ်တဲ့ USD ကိုရောင်းတာဖြစ်ပါတယ် GBP ကဈေးတက်မယ်ဆိုရင်ကိုကမြတ်မယ် USD ကဈေးတက်လို့ချက်ပေါ်မှာ
အနီရောင်ကန်နဲ့ဈေးကျနေတယ်ဆိုရင် base currency ဖြစ်တဲ့ GBP ကိုဝယ်ထားမိရင်ရှုံးမှာဖြစ်ပါတယ်ဒါကိုတော့ base currency နဲ့ gold currency အတွဲကိုတေချာနားလည်အောင်ရှင်းပြပေးတာဖြစ်ပါတယ်